တကားမဖွင့်ပေးတဲ့ပိုးချဖြူခင်းကိုသိန်း9000တန်နဲ့လာချောတဲ့တထေးကြီးအကိုထုံးဒီတို့ရှင်အိမ်တောင်တဲ့ရံဖြစ်ကြတဲ့အခါမှာအမျိုးသားလုပ်တဲ့သူကတကားခောက်ပြီးပြန်ချောရတာကထုံးစံတစ်ခုလိုဖြစ်နေပါပြီ။ဒါပေမဲ့ဒီတစ်ခါမှာတော့တာမန်တကားခောက်ပြီးချောတာမျိုးမဟုတ်ဘူးရှင်။ကားမဖွင့်ပေးလို့ဆိုပြီးသိန်းပေါင်း9000ကျော်တန်တဲ့ရတနာကြီးနဲ့ပြစ်ပေါက်ပြီးလာချောတဲ့တထေးကြီးအကြောင်းကိုပြပြပေးချင်ပါတယ်။ဒီဇလန်ကတော့ပြည်သက်တွေကြားထဲမှာရေပန်းစားနေတဲ့တရုတ်ဆောင်ပိုးချဖြူခင်းတဲ့သူမရဲ့ခင်မွန်ရတနာတထေးကြီးကိုပီကေထွန်းတို့ရဲ့ချစ်စရာကောင်းတဲ့ရံပွဲလေးပဲဖြစ်ပါတယ်။လင်မယားရံပွဲကနေသိန်းပေါင်း9000ကျော်တန်လက်ဆောင်ကြီးဘလို့ထွက်လာလဲဆိုတာကြည့်လိုက်ကြရအောင်ပါဇလန်ရဲ့အစကတော့လွန်ခဲ့တဲ့ရက်ပိုင်းကဖြစ်ခဲ့တာရှင်ပိုးချဖြူခင်တယောက်တစ်တော့ပေါ်မှာသူ့ရဲ့ခင်မွန်းတဲ့ကိုစိတ်ဆိုးဒေါသထွက်ပြီးပောက်ကွဲခဲ့ပူပါတယ်အကြောင်းရင်းကတော့ခင်မွန်းတဲ့ကအိမ်မှာကလေးမကူထိမ်မဲ့တငယ်ချင်းတွေနဲ့ KTV သွားလိုက်အပျော်ပါမလိုက်အိမ်ပြန်ရောက်ရင်အိတ်လိုက်နဲ့ဖြစ်နေလို့ပါပဲပိုးချဖြူခင်ရဲ့နေရာကိုဝင်ကြည့်ရင်လည်းကိုချင်းစာစရာပါရှင်သူမမှာကိုယ်တိုင်မွေးထားတဲ့သားငယ်လေးစိန်ဦးရဲ့ညီအပါဝင်ခင်မွန်းတဲ့ရဲ့အရင်အိမ်တောင်ကပါလာတဲ့ကလေးတွေနဲ့ပေါင်းလိုက်ရင်စုစုပေါင်းကလေး9ယောက်ကိုတာဝန်ယူဆောင်ရှောက်နေရတာဖြစ်ပါတယ်ကလေးတယောက်ထိန်ဖို့တောင်မလွယ်ကူတဲ့ခင်မှာကလေး9ယောက်နဲ့ဖြောင်များနေတဲ့ဇနီးတဲ့ကယောက်ျားဖြစ်သူအပျော်ပါမနေရင်ဒေါသထွက်ပြီးတကားပိတ်လိုက်တာကမဆမ်းပါဘူးနော်ဒါပေမဲ့ရွှေတွင်းပိုင်ရှင်တထေးကြီးကိုပီကေထွန်းကတော့ရိုးရိုးတန်းတန်းတကားပြန်မခောက်ခဲ့ဘူးရှင်ပိတ်ထားတဲ့တကားကိုရောပိတ်ထားတဲ့ဇနီးတဲ့ရဲ့နှလုံးသားကိုပါသိန်းပေါင်း9000ကျော်တန်ကြီးရှိတဲ့နှဆွဲကြီးနဲ့ဖွင့်လိုက်တာဖြစ်ပါတယ်သူပေးလိုက်တဲ့မွေးနေ့လက်ဆောင်နှဆွဲကတာမန်တော့မဟုတ်ပါဘူးနော်ကဘာမှာရှားပါဆင်းဝင်ဖြစ်တဲ့ဖာကန်ဒေတာထွက် Imperial Jail လို့ခေါ်တဲ့ပြည်တန်းကျောက်စိမ်းစစ်စစ်တွေကိုမှတောက်ပမှုအကောင်ဆုံးစိန်တွေနဲ့ပေါင်းဆက်ထားတဲ့နှဆွဲရတနာကြီးပဲဖြစ်ပါတယ်ဒါအပြင်ပြည်သက်တွေအားချရတဲ့အချက်ကတော့ဒီလိုတန်မိုးကြီးလက်ဆောင်ပေးတာကဒါပထမဆုံးချိန်မဟုတ်တာပါပဲကိုပီကေထွန်းကသူ့ရဲ့ချစ်စနီပိုးချဖြူခင်ကိုအမြဲတမ်းလိုတန်ဖိုးရှိတဲ့ဆင်ရွှေရတနာတွေအတုံးဆောင်တွေနဲ့ဘီယမတပါးလိုထားရှိတာလူသိရှင်ကြပါပဲတာမန်ဆုံးတွဲတွေကြားထဲမှာရံဖြစ်တော့ပန်းစီလေးချောကလက်လေးနဲ့ပြန်ချောလေးရှိပေမဲ့သူတို့စီမှာတော့ရံဖြစ်လေးပိုချမ်းသာလေးဆိုတဲ့စကားအတိုင်းရံဖြစ်တိုင်းသိန်းတောင်းချီတန်တဲ့ပစ္စည်းတွေရောက်လာတတ်ပါတယ်ဒါကြောင့်လည်းမိန်းကလေးပြည်သက်အများစုကငါကောင်လေးသာဒီလိုချော့မယ်ဆိုရင်နေတိုင်းရံဖြစ်ပြစ်မယ်ဆိုပြီးတော့အောင်စားနောက်ကအားကျနေကြတာပါပြည်သက်တွေကဆိုရင်ဒီလောက်တန်မိုးကြီးတဲ့ဒီဇိုင်းမျိုးကိုအနုပညာကြီးအမြင့်ဆုံးရနေတဲ့ဖိုးဖွေးတို့မိုးရီကိုတို့တောင်ဝစ်စင်တာမတွေ့ဘူးလို့ဘုစမတ်ပြုတ်ရတဲ့အထက်ကိုတန်မိုးကြီးမှလွန်လှပါတယ်ဒီလိုတန်မိုးကြီးလက်ဆောင်ကိုပေးအောင်တင်မကပဲညသကောင်12နာရီတိတိမှာအိပ်ပျော်နေတဲ့ဇနီးတဲ့ကိုရတနာဝန်တန်းတွေနဲ့ပူးပေါင်းပြီး surprise တိုက်တာတွေပန်းစည်းပေးတာတွေနဲ့ပါထပ်ပြီးချော့လိုက်ပါတယ်ခင်မွန်းတဲ့ရဲ့ဒီလိုဂူးဆိုင်မှုနဲ့တန်မိုးကြီးလက်ဆောင်တွေကိုမြင်လိုက်ရတဲ့အခါမှာတော့ပိုးချဖြူခင်ရဲ့ဒေါသတွေကလီတွေကဂုံးစာလီလိုလွင့်ပြောက်သွားခဲ့ပါတော့တယ် KTV သွားလို့စိတ်ဆိုးနေတာတွေလည်းဘယ်ရောက်သွားမှမသိတော့ဘူးရှင်အိမ်တောင်တဲ့ဘဝမှာစိတ်ဆိုးစိတ်ကောက်တာကတော့ရှိစမြဲဖြစ်ပေမဲ့ဒီလိုသိန်းတောင်းချီတန်တဲ့ရတနာတွေနဲ့အချုပ်ခံရတဲ့အရာကတော့ဘယ်အရာနဲ့မှမလဲနိုင်အောင်ပါပဲပိုးချဖြူခင်ကလက်ဆောင်ရလို့ပျော်ရွှင်နေုံသာမကပဲမွေးနေ့အမှတ်တရအနေနဲ့မန္တလေးကကလေးစိန်ုံကြီးမှလည်းအလူတန်းတွေပြုလုပ်ခဲ့သေးတာပါပရိသတ်ကြီးတကားမဖွင့်ပေးတဲ့မိမကိုသိန်း9000နဲ့ပြစ်ပေါက်ပြီးချော်လိုက်တဲ့ဒီဖြစ်လေးကိုဘလို့ထင်မြင်မိပါသလဲပြိုမေရီတာဆိုရင်ရောယောက်ျားဖြစ်သူကအိမ်အလုပ်ကိုမကူပေးပဲအပျော်ပါမနေရင်အောင်ဒီလိုလက်ဆောင်မျိုးနဲ့ပြန်ချော့ရင်ခွင့်လို့ပေးနိုင်မလားဆိုတော့comment မှာရေးသားဆွေးနွေးပေးခဲ့ပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ